အလုံးမင်းင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ Super Sunday ရဲ့ Premier League ပွဲစဉ်တွေကတော့လုံးဝကိုမထင်မှတ်တဲ့ upset တွေကြီးဖြစ်ပြီးတော့ပရိသတ်တွေပြောစရာတွေအများကြီးခြံခဲ့တာပဲဖြစ်ပါတယ် Super Sunday မှာ Liverpool က Sanjeedin ရှုံးခဲ့တယ်လို့ Manchester United လည်း Sanjeedin ရှုံးခဲ့တယ်ဒါပြင် ရထားထိတ်မှအူးဆောင်နေတဲ့ Leicester City လေးရှုံးပြီးတော့ပွဲစဉ်တွေတော်တော်များများဟာကမောက်ကမနေပြီးဆုံးသွားခဲ့တာပါဆိုတော့ Super Sunday မှာပိတ်သက်ဒီအားလို့မျှော်လင့်ထားတာကပွဲကြီးကောင်းပဲကြီးကောင်းပဲပွဲတွေလို့မျှော်လင့်ထားပေမဲ့အဖွင့်ပွဲကဆပြီးတော့ Leicester ကဆပြီးတော့ Watford ကို၃-၂နဲ့ရှုံးနေဒီပွဲမှာ Watford ကအဓိကတံပြံတိုက်စစ်တွေသိကောင်းနေ Gerard Bowen လည်းတော်တော်လေးကောင်းသူ Michael Anthony ကိုဘာညာနဲ့ Watford ကတကယ်ပေါ်မယ်ဒီနေ့က Wolverhampton ကို၄-၃ပြတ်အတွင်းကလေးကတော်တော်လေးကိုစိတ်တက်ပိုင်းဆိုင်ရ တားနေပြီးတော့တော်တော်ကိုခြေစွမ်းပြခဲ့တာအခုဒေါင်းထက်တကာလန်စတာစီးတီးလိုအသင်းမျိုးလက်စတာကပူပူနွဲ့နွဲ့မန်ချက်စတာစီးတီးကို၅-၂နဲ့နိုင်ထားတဲ့အသင်းကိုယ် အဝေးကွင်းကနေ၃ဂိုးပြတ်နဲ့နိုင်သွားတဲ့ဝက်ဆိုင်းရဲ့ခြေစွမ်းတိုးကိုကောင်းတယ်မီကယ်အန်တိုနီယိုလဲဂိုးသွင်းနိုင်တယ်နောက်ဂျ ెర တ်ဘူဝင်နဲ့ကစားမောင်းတွေအားလုံးခြေစွမ်းပြပြီးတော့နောက်ထပ်ပတ်ဖက်၃-၂ရရှိသွားခဲ့တာပါအိုက်ပွဲမှာဒီအက်ဖက်ဖြစ်သွားပြီးအချိန်မှာအာဆင်နယ်တင်းကအင်ကွင်းမှာရှက်ဖီယူနိုက်တက်ကိုဂံရတယ်မီကယ်အာတီတာရဲ့အသင်းကဒီပွဲမှာတော့အပြောင်းလဲတွေလုပ်ထားပြီးတော့တိုက်စစ်မှုပြအတီနဲ့ခတိယကိုတော့အဘမ်ဘီယန်နဲ့တစ်ဖက်ကဝီလျံပြီတော့မှကွင်းလယ်တွေပါလေအပြောင်းလဲတွေလို့အန်နီနေဒန်နီဆာဘိုင်းကိုထည့်တယ် သူတို့အားစနေသင်္ကာဘူးနောက်ပိုင်းကြီးတဲ့အခါမှာအသိဉာဏ်တွေနဲ့ကစားတဲ့အခါမှာသူတို့အသိဉာဏ်ရဲ့ကစားပုံဆိုလိဖြစ်တယ် organize ဖြစ်တယ်ဆိုပေမဲ့တကယ်တော့အသိဉာဏ်တွေနဲ့ကစားတဲ့အခါမှာသူတို့မှတိုက်စစ်က creative လုပ်ဖို့အရန်ကိုအားနေနေတဲ့ဥပမာမျိုးကိုတွေ့ရတယ်။လက်ရှိဥပမာကိုကြည့်ရင် Sheffield United ရဲ့ခံစစ်ကလည်းအဲ့လောက်ကြီးကောင်းတာမဟုတ်ဘူး။ပထမပိုင်းပြီးတဲ့အထိဒုတိယပိုင်းဂိုးမရခင်ဒီဘာမှမဟုတ်ဘူး။ လုံးဝကို chance က create မလုပ်နိုင်ဘူးသူတို့아스날ဘက်ကလည်း struggle ဖြစ်နေတယ်။ပုံစောတာကခံစစ်လုံးဝကိုအာနေတဲ့ Sheffield United အသင်းကဂိုးမသွင်းနိုင်တဲ့အသင်းကဒီ Arsenal ခံစစ်ကိုတကူးပြန်သွင်းနိုင်တယ်။သွင်းသွားတဲ့ဂိုးကလည်းတကယ့် quality goal ပါ။အဲမဲ့ဒပွဲလုံးတိုင်းတန်နေကြည့် Mickey Arteta ရဲ့အသင်းကဘဝပြီးကနေပါဆိုတော်တော်လေးကိုဗျာထိမ့်ကန်ပြီးတော့ဂိုးမပေးအောင်လုပ်ရတယ်။တခု္ရှိတာပေါ့ဗျာပြင်စင်ဂျုံအာနေတဲ့အပိုင်း၄ကြောင့်လေဖြစ်ကောင်းဖြစ်နိုင်ပါပဲ။ struggle ဖြစ်နေတာတော့အမှန်ပဲ။ဆိုတော့ Arteta ကဟိုတနေ့ကဝဆန်းတဲ့စကားနဲ့ပွဲတွေက တတကိုယုံကန်ခဲ့ရတယ်အထူးသဖြင့်အင်္ဂွေမှာကစားတာကူနှစ်ပွဲရှိပြီနှစ်ပွဲလုံး2-1ဆိုတဲ့ရလဒ်တွေနဲ့အသေးငယ်လေးကိုသူခက်ခဲကစားနေရတယ်ဒါဟာကောင်းတဲ့ဆိုင်မှောက်တာတော့မှန်တယ်။ဒါကြောင့်လဲဆိုတော့ ဒီလက်ရှိနေထားရအသင်းငယ်တွေ ਨੇ ပွဲတိုင်းမှာအသင်းကြီးတွေ ਨੇ ပွဲနဲ့မတူတာသူတို့တွေ ਨੇ ယာတလောက်ခြေစွမ် ल ल းပြဂိုးသွင်းပြီးတော့အနိုင်သေးချောင်လော့မယ်စားအဲ့ပွဲတိုင်းကိုသူရုံးကန်နေရတာဟာအာဆင်နယ်အတွက်ဒါတော်တော်လေးကိုစိုးရိမ်စရာနေထားပါသူတို့အာဆင်နယ်အတွက်ဒီအနိုင်ဂိုးတွေကိုဘာမီယန်နဲ့1-2ရိုက်ပြီးဟာဒဘလင်ပို့တော်ကိုပကာယူစကာကောင်းတိုက်ပြီးတော့ဦးဆောင်ဂိုးသွင်းနေတော့ဒီနီကိုလာဖက်ဖေးဝင်လာပြီးတဲ့အချိန်မှမှသူရဲ့ဒီပလင်းနဲ့သူ1-2ရိုက်သွားတာကနေသူဒုတိယကိုတွင်းပြီးတော့မှရှာဖီယူနိုက်တက်ကချီပါဂိုးတစ်ခုပြန်သွင်းတယ်ဒီပွဲလုံးတိုင်းနာနဲ့ချီ ကျားအစ်နှီးရပေါ်ဖော်မန်ကကျွန်တော်တို့စိတ်ကြိုက်ခြိနဲ့ဆရာကြားလက်မြို့တော့မဟုတ်ဘူးအစားပုံလည်းအရန်ကြီးဆွတ်မတ်ဆရာမရှိပေမဲ့ခန်းစစ်က organize ဖြစ်ပြီးတော့နောက်တန်းမှာတော့ gabriel tabi ချေຊွမ်းပြပြီးတော့ကြမ်းကြမ်းခံကစားသွားခဲ့တယ်။ david lewis နဲ့ gabriel အတွဲမဆိုးဘူးလို့ပြောလို့ရပါမယ်။လက်ရှိနေထားရအသင်းငယ်လေးနဲ့ပွဲမှာဒီတဲ့ပူ dominate လုပ်ဖို့နဲ့ဒီတဲ့ပူဂိုးသွင်းနိုင်ဖို့လို့အပ်တယ်။ဒါအာစနယ်အသင်းအတွက်အဓိကအရေးပါတဲ့အချက်။ပြိုင်ဘက်တွေကအသင်းငယ်လေးနဲ့တွေ့ရမှဂိုးပြတ်တွေသွင်းနေတဲ့ဂိုးတွေအများကြီးသွင်းပြီးနိုင်နေတဲ့အခြေ။ကို့အသင်းကအသင်းငယ်တိုင်းကိုယုံကန်နေရတယ်ဆိုရင်ရေရှည်မှာတော်တော်ဒုက္ခရောက်နေတယ်။ mikael artet အတွက်စိုးရိမ်ရတဲ့အနေအထားမျိုးကိုတွေ့တာပါ။ဒီပွဲမှာအာစနယ်ရဲ့ချေຊွမ်းပိုင်းကအားရစရာမရှိခဲ့ပါဘူး။ အနိုင်သုံးမှတ်ကူတော့ ကောင်းကောင်းထိမိတော့နှစ်ဂိုးဂိုးနဲ့နိုင်ခဲ့ပါတယ်ဆိုတော့နောက်ထပ်ဒီပွဲကတော့ Wu Fan Han က Fulham ကိုလေသူတို့လည်းအကျိတ်နေကြားခဲ့ပြီတော့ဒဂိုးဂိုးမရှိနိုင်နေ Wu Fan တက်လုံးတင်းတော့အနိုင်ဂိုးဂိုးတော့ Netthu က Twin ပြီတော့ Fulham ကိုနိုင်ခဲ့တာပါနောက်အစောပိုင်းမှာ Southampton က Ten Hag တန်းတက်လာတဲ့ West Ham ကို Ginebru နဲ့တစ်ပတ်က Rumery ဒဂိုးစီ Twin ပြီတော့နှစ်ဂိုးပြတ်နဲ့နိုင်နေအစောပိုင်းမှာกันနဲ့ပွဲပြီးတော့ Super Cente ရဲ့ပွဲကောင်းမှာ Manchester United က Tottenham Hotspur ကို6ဂိုးဂိုးနဲ့ရှုံးသွားတယ်ဒီပွဲမှာစက္ကန့်30တွေကအူဆောင်ဂိုးရထား ရတဲ့ပနဒီကနေယူနိုက်တက်အသာစီးရပြီးတော့မှာဒီခန်စင်ပိုင်းကထောက်လျှောက်အမှားတွေကျွလို့နေအခြေဇတိုက်ဂိုးပြန်ပေးရပြီးတော့မှာစပါတင်းရေကစားမှတွေကလဲဘာဖြစ်သွားတာရေအန်ထရီမာရှယ်ရဲ့အထွေဂျုံအားနေမှုဝိုင်းရေကစားမှတယောက်နဲ့ဝမ်မီးရေကစားမှတယောက်ဘာကွာလဲဆိုတာကိုပြပတ်သွားတဲ့ဘွေးပဲဆိုတော့သူထောက်ခံလိုက်ရတာကလေဒီဘွေးရဲ့အပြည့်ရဲ့အဓိကအပြောင်းလဲတွေဖြစ်သွားပြီးမြဲတော့တန်ကဒီမထောက်ခံခင်ကနေကထောက်လျှောက်ဂိုးသွင်းခွင့်နေရနေပါတသိန်းလို့အရန်ညှန့်ပြီးတော့စပါကမန်ချက်စတာယူနိုက်တက်ကို 6-2တကူးနဲ့နိုင်သွားတယ်။ဆိုတော့စီတီကိုသူတို့6-2တကူးနဲ့ရှုံးပြီးတဲ့နောက်ပိုင်းနောက်ထပ်တစ်ကြိမ်6-2တကူးနဲ့ရှုံးခဲ့တယ်လို့ဖြစ်တော့ဒီဘက်မှာစုံ2ကိုဟာရီဂိတ်2တွင်းခဲ့တယ်လို့စပါတင်ကထိုက်ထိုက်တန်တန်နဲ့ခြေစွမ်းပြခဲ့တာပါ။နောက်မော်ရီညိုကိုကျွန်တော်သဘောကျတာကသူခံစစ်ဆက်တဲ့အဖြစ်ဝိုက်ဘီရဲ့နယ်ဒီဘက်ကစစ်စစ်ကူကူထဲ့တယ်။နောက်အန်တိုမီလီရဲ့ကွင်းလယ်ကိုအပံတောင်ဆင်ကိုင်းပြီးတော့ကောင်းကောင်းကစားပုံသွားတယ်။ယူနိုက်တက်မှာတော့စိတ်ပျက်စရာတွေအများကြီးနဲ့စိုးစိုးဆိုဆိုမခြေစွမ်းဆိုးခဲ့တာ။ဟာရိုမက်ဂွိုင်းရဲ့လီဒါရှစ်ပေါ်ကိုဆပ်စပန့်ဖြစ်တာရံ့ညံ့လုံးနဲ့လူရှုံတဲ့ တင်းလုံအမှားယူနေကမန်ချက်စတာယူနိုက်တက်တတူဝလိကိုဆူဆူဝွားနဲ့ရှုံးနေသွားခဲ့တာပါဒီပွဲပြီးတဲ့အခါယူနိုက်တက်ဂိုးပြတ်ရှုံးသွားပြီးပြချင်းချန်ပီယံလီဗာပူးကအဝေးကွမှာအက်စတိုမီတာကို9-2နဲ့ရှုံးသွားတယ်လီဗာပူးကလည်းဒီပွဲမှာ ဒီဂိုးသမားအဒူယန်ရဲ့အမှားကနေပဲဦးဆောင်ကိုပေးရတယ်။ဒါအပြင်ဆာဒီယိုမပါတဲ့တိုက်စစ်ဟာလီဗာပူးတိုက်စစ်မှာဘလောက်ထိအားရော့လဲဆိုတာကျွန်တော်ဒီဘွဲမှာသက်သေပဲ။လီဗာပူးဘက်ကအယ်လစ်ဆန်ဘက်က injury ဖြစ်တဲ့အချိန်မှာအဒူယန်ဝင်ဖမ်းပေမဲ့သူ့ရဲ့အမှားကနေဒီအိုလီဝီကင်းကပထမဆုံးသွင်းသွားတယ်။ဒါအပြင်သူကနောက်ထပ်တကူကိုဗီလာကပထမပိုင်းမှာတည်း2-0နိုင်နေပြီးတော့မှဆာလစ်တကူပြန်သွင်းလို့2-1ဖြစ်ပေမဲ့အဲ့ဒီနောက်ပိုင်းမှာအက်စထရိုဗီလာဟာတောင်းလျှောက်ကိုခြေစွမ်းပြတာပါ။ပုံစောတာကဗီလာက ICE ဆင်လာတဲ့အခါတိုင်းမှာဂိုးရလူနီပါဂျီဖြစ်နေတာဒီကြားထဲမှာဂျွန်မကင်းသွင်းလိုက်တဲ့လုံးကနေဗန်တိုက်နဲ့ဒီဖလက်ဖြစ်သွားတာရောနောက်ရော့စ်ပါကလီလုံးလေးဒီဖလက်ဖြစ်ပြီးတော့ဝင်သွားတာကြီးဆပီညိုလုံးလေးဒီဖလက်ဖြစ်သွားတာကလီဗာပူးတို့ကန်ဆိုးတယ်ဆိုပေမဲ့တပွဲလုံးအတိုင်းတာနဲ့ပေါ်ဖော်မန့်ကိုကြည့်ရင်ကလိုရဲ့အသင်းကခြေစွမ်းတော်တော်လေးကိုစိတ်ပြတ်ဆရာပါ1963ခုနှစ်ထော့တန်ဟော့စ်ပါကူခုနှစ်ဂိုးနှစ်ဂိုးနဲ့မက်ဘီလီမှာရှုံးပြီးတဲ့နောက်ပိုင်းဒါလီဗာပူးတို့ နောက်ထပ်ဒီကြိမ်9ဂိုးထိရှုံးပြီးတော့စိုးဝါရဲ့မှတန်းကူပိုင်ဆိုင်ခဲ့တာပါယာဂန်ကလော့အပါအဝင်ဒီဘက်နောက်ပိုင်းမှာလီဗာပူးဟာ1992မှာကူဗင်ထရီကို5ဂိုးနဲ့ရှုံးတယ်နောက်2015ခုနှစ်မှာဆော်စီတီကို6ဂိုးတည်းနဲ့ရှုံးတယ်2018ခုနှစ်မှာမန်ချက်စတာစီးတီးကို5ဂိုးပြ2020ခုနှစ်အခုအက်စတူလာကို9ဂိုး2ဂိုး ဆိုတော့ဒီညမှာဗီလာဆိုရင်ပြီးခဲ့တဲ့နှစ်ကလီဖလာမှာအရန်ကစားမတွေနဲ့လီဗာပူးကိုသူ၅ဂိုးပြည့်နေနိုင်ရွတ်အတွက်သူတို့အနေနဲ့နှစ်နှစ်အတွင်းမှာလီဗာပူးကို၅ဂိုးပြည့်နေနိုင်တာနှစ်ခါဆိုတော့ဒီညပွဲမှာလီဗာပူးရဲ့ခံစစ်ပိုင်းကလည်းအားပါတွေတိတ်များတယ်လို့နောက်တန်းဂိုးသမားကလည်းတော်တော်လေးမှားနေနောက်တစ်ခုကလီဗာပူးရဲ့ခံစစ် high line ကစားတာကိုကျွန်တော်သဘောမြင်ちゃうအရန်ကိုအရန်ကို high line ကစားပြီးတော့သူက line မှာအငြင်းနေ Ross Barkley ကိုသူမသေးချာလို့ဒီတက်ကိုဂိုးဂိုးမပြတ်တာဒါပေမဲ့ဒီကြားထဲမှာဒီ Oli Wikin ရဲ့နောက်ထပ်ဘားထီလာတွေအပိုင်ခွင့်ရတွေတော်တော်လေးကိုအသုံးမချနိုင်လို့ ကိုကိုစေကူလောက်တိမဖြစ်သွားတာဒီပွဲလုံးခြေစွမ်းရကြည့်ရင်ကလိုရဲ့အသင်းကလေဒီပွဲမှာအမားကြီးအများကြီးနဲ့ဂိုးပြတ်ရှုံးသွားတဲ့အခြေအနေပါဆိုတော့ခြေစွမ်းရကြည့်ရင်လီဗာပူးအနေနဲ့စိတ်ပြက်စရာဖြစ်ပေမဲ့ယာကင်ကလိုရဲ့အသင်းမှာဘာတွေပြင်ဆင်ရမလဲဆာဒီယိုမာနီတို့ဂူမာအလက်ဆန်ဘကာတို့တီယာဂိုအယ်ခန်တာတို့ပြန်လာတယ်ဟာဒ်ဆင်လည်းပြန်လာနိုင်ရင်လီဗာပူးအနေနဲ့အပြောင်းလဲတွေရှိလာနိုင်တယ်ဒီနေ့ညကမှတန်မစင်ရဖို့တမှတ်ပဲกว่า ਨੇ ကြန့်တဲ့ဗီလာက ချန်ပီယံလိဘောကို9ကို9ကိုနိုင်တာကတော့လုံးလုံးကိုမထင်မှတ်တဲ့ရလဒ်တစ်ခုကိုပေါ်ဆောင်သွားခဲ့တာပါဆိုတော့စူပါဆန်တီပွန်းမှာလက်စတာပွဲကဆက်ပြီးတော့အက်ဖက်ဖြစ်ခဲ့တာနောက်ဆုံးပိတ်တဲ့အချိန်ပဲစူစူပေါ25ကိုသွင်းတယ်ပြိုင်ပတ်အသိဉာဏ်ကြီးတွေစူစူဝါးဖြစ်တဲ့အချိန်မှာချယ်လ်ဆီကဟိုတနေ့ကနိုင်တယ်ပေါ်တနာလဲနိုင်နေခြင်းအာစနီနိုင်တဲ့အခါမှာဒီ၃သိန်းတွတ်တော့တတိုလေးကိုအချီနေကောင်းတို့ ကာလိုအန်ချလိုဒီရဲ့အသင်းကတော့ပွဲတိုင်းကိုအမှတ်ပြည့်နဲ့ထိဆိုးမှဥဆောင်နေတာပါဆိုတော့ခုလောလောဆယ်၄ပွဲကစားပြီးအန်ချလိုဒီရဲ့အသင်းကဆ ன்ன မရထားတဲ့ဗီလာကတော့ဂိုးမတ်နဲ့၃ပွဲကန်၃ပွဲနိုင်ပြီးတော့မှလက်စတာစီးတီးအာစနယ်လီဗာပူးတို့က၄ပွဲမှာဂိုးမတ်စီနဲ့ချီနေကောင်းနေကြပြီးတော့မန်ချက်စတာယူနိုက်တက်ကအဆင့်၁၆မှာ၃တ်မန်စီးတီးကအဆင့်၁၄မှာ၄တ်နဲ့ရရှိ đi ပါတယ်ဒါကတော့ 2%မှာလုံးဝကိုအဖဆက်ဖြစ်ပြီးတော့ပေးသက်တွေလုံးဝမမျှမလင်ထားတဲ့ရလဒ်တွေဖြစ်ပေါ်ခဲ့တဲ့ Premier League ပွဲစဉ်တွေအကြောင်းကိုသုံးသက်ပေးကြတာပေးသက်တွေကရဘယ်လိုမျိုးထင်ကြလဲဘာတွေမှားယွင်းကြလဲကိုအသင်းတွေရဲ့အကြောင်းတွေကိုအသင်းရဲ့အားနေချက်အားတာချက်တွေကိုကိုမမမှာဝေဖန်သုံးသပ်ပေးကြပါလို့ပြောရင်ဒီကလေးစီစဉ်ကိုဒီမှာပဲသုံးသက်ပြပါစေအားလုံးကိုကျေးဇူးတင်နော်